1996မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာ249ဥလစိမ့်ပါ6နှင့်ဥခင်မောင်တင်ပါခွန်ဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှင်နေဦးအောင်ခိုင်ဦးအထက်တန်းရှင်နေဒေါံပြပြဖြိုးနေတရားလွတ်တော်ရှင်နေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဦးမင်းတန်မာဖက်ကြားခြင်းဖြစ်ပါသည်တရမအထူးအယူခံမှုတရားယုံကြုံတရားသူကြီးကြုံဦးအောင်တို့တရားသူကြီးများဖြစ်ကြသောဦးတန်ဦးဦးခင်မောင်လက်ဦးခင်မြင့်နှင့်ဒေါက်တာတင်အောင်အေးတို့ရှေ့တွင်ဥလစိမ့်ပါ6နှင့်ဥခင်မောင်တင်ပါ9တယမကျင်ထောင်ဥပတိအမိန်တင်နီး30အီနှင့်ကြထန်းချက်အမှုသည်အဖြစ်မှထုတ်ပေးခြင်းနှင့်ဆိုင်သည့်ဤနီးဥပတိပါကြထန်းချက်များသည်လက်ရှိအမှုဖွဲ့စည်းတိဆောက်ပုံနှင့်သက်ဆိုင်ခြင်းဆုံးဖြတ်ချက်တယမကျင်ထောင်ဥပဒေအမိန့်တည်းဤ30ဤနှစ်ပါပြထန်းချက်ဤရည်ရွယ်ချက်မှာတရက်လိုသို့မဟုတ်တရက်ပြိုင်းအဖြစ်မပူးတွဲသင့်ပဲပူးတွဲထားသည်မိသည့်အမှုတဲကိုမစုံအမှုမှထုတ်ပေးရန်နှင့်တရက်လိုသို့မဟုတ်တရက်ပြိုင်းအဖြစ်ပူးတွဲပါဝင်သင့်သူကိုအမှုတွင်ထဲ့သွင်းရန်ဖြစ်သည်တရမမှုတမှုတွင်အကျုံးဝင်လျက်ရှိသောပြဿနာအရရက်ကိုပြည့်စုံထိရောက်စွာစီရင်ဆုံးဖြတ်ရန်အလိုငါပါဝင်ရန်လိုအပ်သူများသည်အမှုတွင်ပါဝင်သင့်သောအမှုတည်များဖြစ်သည်တနည်းဆိုရသောအမှုတွင်ပါဝင်သင့်သူဆိုသည်မှာအမှုအနိုင်အရှုံးတွင်အကျိုးသက်ဆိုင်권ရှိနိုင်သူထို့အပြင်အငင်းပွားချက်ကိုအဆုံးအဖြတ်ပြုရ၌တရားယုံဤအကူအညီကိုတောင်းခံ권ရှိနိုင်သူဖြစ်သည်ထက်မှန်ဆုံးဖြတ်ချက်အမှုသည်အဖြစ်မှထုတ်ပေးခြင်းနှင့်ဆိုင်သည်ဤနည်းဥပဒေပါပြထန်းချက်များသည်လက်ရှိဖွဲ့စည်းတိဆောက်ထားသည်အနေအထားအတိုင်းဆွဲဆိုထားသည့်အမှုကိုရည်ညွန်သည်တို့ဖြစ်ရာဆွဲဆိုထားသည့်အမှုတွင်ဖွဲ့စည်းတိဆောက်ထားပုံအရာတရလိုအဖြစ်ပါဝင်သင့်လျင်အမှုကိုစစ်ဆေးစဉ်ထိုသူသည်အမှုဆွဲဆို권မရှိကြောင်းတွေ့ရယုံများဖြင့်၎င်း၏အမိကိုဤနည်းဥပဒေအရာထောက်ပယ်ခြင်းမပြုနိုင်ပေဆောင်ရွက်ရန်နီလန်အမှန်မှာအမှုစစ်စေးပြီးသည့်အခါ၎င်း၏တောင်းဆိုချက်ကိုပလက်ရန်ဖြစ်သည်အယူခံတရလိုများအတွက်ဦးမင်းဆွေတရားယုံကြုံရှိနေအယူခံတရပြိုင်များအတွက်တစ်မှ3အတွက်ဦးစိုးမြင့်တရားယုံကြုံရှိနေ4မှ9တို့မလားမန္တလေးတိုင်းတရားရုံးတရမကြီးမှုအမှန်262တွင်ဥလစိမ့်ပါ10ဦးတို့ကဥခင်မောင်တင်ပါ4ဦးတို့အပေါ်မန္တလေးတိုင်းတရားရုံးတရမကြီးမှုအမှန်197မြင်းဆောင်88အနောက်မြောက်တွင်ချမှတ်ထားသည့်ဒီဂရီမှာတရပြိုင်များအချင်းချင်း2ဦးနှစ်ဖက်ပူးပေါင်း၍မဟုတ်မမှန်လောက်ကျန်ရယူထားသောဒီဂရီဖြစ်ကြောင်းကြီးညာပြထန်းပေးစေလိုမူဆွဲဆိုသည်အမှုတွင်တရလိုဘက်ကိုစစ်ဆေးပြီးနောက်တရပြိုင်ဘက်ကိုစစ်ဆေးရန်အဆင့်တွင်အမှတ်တရလိုဥလစိန်သည်၎င်းနှင့်တရလိုပြတက်သေးများ၏ထွက်ဆိုချက်အရာအမှုကိုဆွဲဆို권ရှိသူတဦးမဟုတ်ကြောင်းပေါ်လွင်နေသည်ဟုဆို၍ဥလစိန်အားတရမကျင်ထုံးဥပဒေအမိန့်တည်းနီး30ဤနှစ်အရာအမှုသည်အဖြစ်မှ
ထုတ်ပေးရန်လျှောက်ထားသည်တိုင်းတရားယုံကဥလစိန်အားအမှုသည်အဖြစ်မှထုတ်ပေးကြောင်းအမိန်ချမှတ်ခဲ့ရာရှင်အမိန်ကိုဥလစိန်ပါ6ဦးတို့ကမချေနှက်သဖြင့်တရားယုံကြုံမန္တလေးရုံတိုင်းသို့ပြင်းစင်မှုတင်သွင်းခဲ့တော်လဲအောင်မြင်မှုမရရှိခဲ့ပေ။ဥလစိန်ပါ6ဦးတို့ကတရားယုံကြုံဤအမိန်ကိုတရားစီရင်ရေးဥပဒေပုံမှ6အရာပြန်လည်စစ်ဆေးပေးရန်1995ခုနှစ်တရမအထွေထွေလျှောက်လွှာအထူးအမှတ်300တွင်လျှောက်ထားသည့်အခါတရားယုံကြုံအထူးခုံရုံးကအောက်ပါပြတနာကိုစိစစ်ကြားနာရန်အတွက်အထူးအယူခံဝင်ခွင့်ပြုခဲ့သည်ဦးလာစိန်အားတရလူအဖြစ်မှထုတ်ပယ်ခဲ့ခြင်းသည်ဥပဒေအရာမှန်ကန်မှုရှိမရှိအယူခံတရလူတို့၏ရှေ့နေကအယူခံတရလူတို့ဆွဲဆိုသည်မူလတရမာကြီးမှုတွင်တရလိုတို့သည်ထိုအမှုကိုဆွဲဆိုခွင့်ရှိကြောင်းဤပုံစံအတိုင်းဆွဲဆိုခွင့်ရှိကြောင်းစသည်ဖြင့်ပနာမညင်းချက်၄ရက်စလုံးကိုအနိုင်ပေး၍ဆုံးဖြတ်ပြီးသာမှာတရပြိုင်ဘက်စစ်ဆေးသည့်အဆင့်အရောက်တွင်တရလိုဥလစိန်သည်တရားဆွဲဆိုခွင့်မရှိကြောင်းဆုံးဖြတ်ခြင်းမှာရှေ့နောက်မညီညွတ်ကြောင်းဥလစိန်သည်အချင်းဖြစ်မြေကိုအကျိုးခံစားခွင့်ရှိမရှိဆိုခြင်းမှာယခုအမှုအတွက်ဆုံးဖြတ်ရန်မလိုသောကိစ္စကိုကြိုတင်ဆုံးဖြတ်ရာရောက်၍ဥပဒေအရမှားယွင်းကြောင်းခြေလွာတင်စင်ကပင်ဥလစိန်အားတရလိုစီရင်မှပယ်ထုတ်ရန်လျှောက်ထားခြင်းမပြုခဲ့လျင်တရပြိုင်စစ်စေးရန်အဆင့်ရောက်မှတင်ပြပြောဆိုခွင့်မရှိတော့ကြောင်းတရမကျင့်ထုံးဥပဒေအမိန်တင်ဤ73အရာပိတ်ပင်ပြီးဖြစ်ကြောင်းလျှောက်လဲတင်ပြသည်အမှတ်1 23အယူခံတရပြိုင်တို့၏ရှေ့နေကမန္တလေးမြို့ပြည်ကြီးကျက်တရေအနောက်ရွက်ကွယ်အမှတ်129ဥပိုင်းအမှတ်28ညီနှင့်ညီပေါ်ရှိနှစ်ထပ်တိုက်အဆောက်အုံဤတဝက်ကိုဒေါ်စင်ရင်ကမန္တလေးနန်းနွင်းစီရတော်ဥယေဝတာအားမပုံတင်စာချုပ်ဖြင့်အရာတိကတန်ခိကပစ္စည်းအဖြစ်လူတန်းခဲ့ကြောင်းဆရာတော်ဥယေဝတာသည်ယဟန်ဘောင်မှထွက်၍ဥလစိန်ဖြစ်လာသောအခါအချင်းဖြစ်ပစ္စည်းတွင်ပိုင်ရေးဆိုင်ခွင့်မရှိတော့သဖြင့်ပြောရေးဆိုခွင့်မရှိတော့ကြောင်းသို့ဖြစ်၍ဥလစိန်အားတရလိုအဖြစ်မှထုတ်ပယ်ခဲ့သည်မှာမှန်ကန်ကြောင်းတရမကျင့်ထုံးဥပဒေအမိန့်တည်းဤ30ဤနှစ်အရာတရားယုံသည်ညီသည့်အဆင့်တွင်မဆိုအမှုသည်အားအမှုမှထုတ်ပယ်နိုင်ကြောင်းလျှောက်လဲတင်ပြသည်မန္တလေးတိုင်းတရားယုံတရမာကြီးမှုအမှန်262မြင်းဆောင်90တွင်ဦးလစိန်တို့ကမန္တလေးအနောက်မြောက်မြို့နယ်ပြည်ကြီးကျက်တရေအနောက်ရက်အကွက်နံပါတ် 159 ဦးပိုင်းနံပါတ် 28 ဘိုးပပိုင်းမြင်းနယ်ရင်းမြေပေါ်ရှိအဆောက်အုံဟောင်းကိုမူလကဒေါ်ချင်းနှင့်ဒေါ်စင်ရင်တို့ညီအမတော်စီအညီအမျှပိုင်ဆိုင်ကြောင်းဒေါ်စင်းရင်က၎င်းပိုင်မြေတော်ဝက်ကိုကပသာသနာပြုအဖွဲ့ချုပ်ကိုစားဆရာတော်ဥယေဝတခေါ်ဥလစိန်တို့လူတန်းခဲ့သဖြင့်ရင်းမြေမှာဒေါ်ချင်းနှင့်ဥယေဝတတို့အမည်ပေါက်လျက်ရှိကြောင်းဒေါ်ချင်းကွယ်လွန်သောအခါဒေါ်ချင်း၏အမွေစားအမွေခံများဖြစ်ကြသောဥကံကြီးနှင့်ဒေါက်တာဒေါ်ညိုညိုတို့မောင်နှမများအမွေဆက်ခံပိုင်ဆိုင်ကြောင်းရင်းမြေကိုတရပြိုင်ကိုတမောင်တင်တို့နှင့်ဥက္ကမောင်စိန်တို့နှစ်ဦးနှစ်ဖက်ပူးပေါင်း၍မပုံတင်အရာအဝဲစားချုပ်ချုပ်ဆိုပြီးလက်ရောက်ပေးအပ်သည့်
ဒီဂရီရယူခဲ့ကြောင်းယင်းဒီဂရီသည်တရလူများ၏ပိုင်ဆိုင်မှုကိုထိပါလာ၍အဆိုပါဒီဂရီသည်နှစ်ဦးနှစ်ဖက်ပူးပေါင်း၍မဟုတ်မမှန်လှုပ်ကြံရယူထားသောဒီဂရီဖြစ်ကြောင်းကြီးညာပြဋ္ဌာန်းပေးစီလိုမှုဆွဲဆိုသည်အဆိုပါအမှုတွင်တရလူဘက်ကိုစစ်ဆေးပြီးနောက်တရပြိုင်ဘက်ကိုစစ်စေးရန်အစဉ်တွင်တရပြိုင်များကအမှတ်၁တရလိုဦးလာစိန်သည်၎င်းနှင့်တတိများ၏ဖတ်ဆိုချက်များအရာအမှုကိုဆွဲဆို권ရှိသူတဦးမဟုတ်ကြောင်းပေါ်လွင်နေသည်ဟုဆို၍ဦးလာစိန်အားတရမကျင့်ထုံးဥပဒေအမှတ်၁နီး30ဤနှစ်အရာအမှုသည်အဖြစ်မှထုတ်ပယ်ပေးရန်လျှောက်ထားသည်တိုင်းတရားရုံကအမှတ်၁တရလိုဥလစိန်၏ထွက်ဆိုချက်အရာဒေါ်စိန်ရင်ကအချင်းဖြစ်မြေကိုဆရာတော်ဦးရဝတ္တအားအရာဓိကတန်ခိကပစ္စည်းအဖြစ်လူတန်းချင်းဖြစ်ကြောင်းဆရာတော်ဦးရဝတ္တသည်1982ခုနှစ်ကပင်လူထွက်ခဲ့ကြောင်းရဟန်းတော်တပါးသည်ရဟန်းပေါင်းမှထွက်ခွာသွားလျင်အဆိုပါရဟန်း၏ပုဂ္ဂလိကပိုင်ပစ္စည်းများသည်တန်ခိကပစ္စည်းအဖြစ်ရောက်ရှိသွားကြောင်းဆရာတော်ဥယေဝတ္တသည်ရဟန်းပေါင်းမှထွက်၍ဥလစိန်ဖြစ်လာသောအခါအချင်းဖြစ်ပစ္စည်းတွင်ပြောရေးဆို권ရှိတော်မူမဟုတ်ကြောင်းသို့ဖြစ်၍ဥလစိန်သည်တရလိုအဖြစ်ဆက်လက်ပါဝင်ဆောင်ရွက်ရန်အကြောင်းမရှိကြောင်းသုံးသပ်ပြီးဥလစိန်အားတရလိုအဖြစ်မှထုတ်ပယ်ကြောင်းအမိန့်ချမှတ်သည်တရားရုံးချုပ်ကလည်းမူလရုံးအတိုင်းသုံးသပ်ပြီးနောက်မူလရုံးကဥလစိန်သည်အမှုတွင်တရလိုအဖြစ်ဆက်လက်ပါဝင်ဆောင်ရွက်ရန်အကြောင်းမရှိတော့ဟုသုံးသပ်၍တရလိုအဖြစ်မှထုတ်ပယ်ခဲ့ခြင်းသည်မှားယွင်းသည်ဟုမဆိုနိုင်ကြောင်းဆုံးဖြတ်သည်တရမကျင့်ထုံးဥပဒေအမိန့်တင်နီး30ဤနှစ်ပါကြာထမ်းချက်ဤရည်ရွယ်ချက်မှာတရလိုသူမဟုတ်တရပြိုင်အဖြစ်မပူးတွဲတင်ပဲပူးတွဲထားသည်မိသည့်အမှုတဲ့ကိုမဆိုအမှုမှထုတ်ပယ်ရန်နှင့်တရလိုသူမဟုတ်တရပြိုင်အဖြစ်ပူးတွဲပါဝင်တင်သူကိုအမှုတွင်ထည့်သွင်းရန်ဖြစ်သည်တရမမှုတမှုတွင်အကျုံးဝင်လျက်ရှိသောပြတနာအရရက်ကိုပြည့်စုံထိရောက်စွာစီရင်ဆုံးဖြတ်နိုင်ရန်အလို့ငါပါဝင်ရန်လိုအပ်သူများသည်အမှုတွင်ပါဝင်တင်သောအမှုသည်များဖြစ်သည်တနည်းဆိုရသောအမှုတွင်ပါဝင်တင့်သူဆိုသည်မှာအမှုအနိုင်အရှုံးတွင်အကျိုးသက်ဆိုင်권ရှိနိုင်သူထို့အပြင်အငင်းပွားချက်ကိုအဆုံးအဖြတ်ပြုရ၌တရားရုံး၏အကူအညီကိုတောင်းခံ권ရှိနိုင်သူဖြစ်သည်ဥလစိန်တို့၏အဆိုပြုချက်အရာဥလစိန်သည်ပြဿနာအရရက်ကိုပြည့်စုံထိရောက်စွာစီရင်ဆုံးဖြတ်နိုင်ရန်အလို့ငါအမှုတွင်ပါဝင်တင်သောအမှုသည်ဖြစ်သည်အမှုသည်အဖြစ်မှထုတ်ပယ်ခြင်းနှင့်ဆိုင်သည့်ဤနည်းဥပဒေပါပြဋ္ဌာန်းချက်များသည်လက်ရှိဖွဲ့စည်းတည်ဆောက်ထားသည့်အနေအထားအတိုင်းဆွဲဆိုထားသည့်အမှုကိုရည်ညွှန်းသည်ထို့ဖြစ်ရာဆွဲဆိုထားသည့်အမှုတွင်ဖွဲ့စည်းတိဆောက်ထားပုံအရာတရလိုအဖြစ်ပါဝင်သင့်လျင်အမှုကိုစစ်ဆေးစဉ်ဒေါ်သူသည်အမှုဆွဲဆို권မရှိကြောင်းတွေးရယုံများဖြင့်၎င်း၏အမိကိုဤနည်းဥပဒေအရာထုတ်ပယ်ခြင်းမပြုနိုင်ပေ။ဆောင်ရွက်ရန်နီလန်အမှန်မှာအမှုစစ်ဆေးပြီးသည့်အခါ၎င်း၏တောင်းဆိုချက်ကိုပလက်ရန်ဖြစ်သည်အဆိုလွှာတွင်တောင်းဆိုထားသောတတား권များနှင့်အဆက်အဆက်လုံးဝမရှိသူအားအမှုသည်အဖြစ်ထည့်သွင်းထားပါကထိုသူအားအမှုမှထုတ်ပယ်နိုင်သည်တရလိုဥလစိန်သည်
အဆိုးလွားတွင်တောင်းဆိုထားသောတတ်တာကွင်းများနှင့်အဆက်အဆက်လုံးဝမရှိသူဟုမဆိုနိုင်သဖြင့်၎င်းအားအမှုမှထုတ်ပယ်ခြင်းမှမှန်ကန်သည်ဟုမဆိုနိုင်ပေ။တို့ဖြစ်၍ကြားနာလျက်ရှိသောပြတနာနှင့်ဆက်လျင်း၍ဥလစိန်အားတရလိုအဖြစ်မှထုတ်ပယ်ခဲ့ခြင်းသည်ဥပဒေအရမှန်ကန်မှုမရှိကြောင်းဖြေဆိုလိုက်သည်ဤသူယူကံမှုကိုခွင့်ပြု၍တရလိုဥလစိန်အားအမှုသည်အဖြစ်မှထုတ်ပယ်သည့်အတိုင်းတရားရုံးဤအမိန်နှင့်ယင်းအမိန်ကိုအတည်ပြုသည့်တရားရုံးချုပ်တို့ဤအမိန်တို့ကိုတရားယုံအစဉ်စဉ်ဇယိတ်နေတကွာပယ်ဖြတ်လိုက်သည်ရှေ့နေကကျက်300တတ်မှတ်သည်